အားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Adobe Premiere Pro ထဲမှာကျွန်တော်တို့တွေtitle ကို moving ပေါ့နော်ရွေးလျားနေတဲ့ title တခုကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ကြက်တာဆိုရင်တော့အခုကျွန်တော်တို့ Adobe Premiere Pro ထဲကိုတွားလိုက်မယ်နော် Adobe Premiere Pro ထဲရောက်သွားတဲ့အခါမှာကျွန်တော်ကနေပြီးတော့ဒီနေရာလေးမှာဗီဒီယိုတစ်ခုထည့်မှာပေါ့နော်နမူနာဗီဒီယိုလေးတစ်ခုထည့်ပါမယ်အဲ့မှာ sample video ထဲကပေါ့နော်sample video ထဲကတစ်ခုခုကိုတစ်စုံတစ်ခုကိုကျွန်တော်ထည့်ပေးလိုက်ပါမယ်နော်အဲ့ထဲကဒီဗီဒီယိုလေးပဲဖြစ်ပါတယ်ဒါကကြတော့နမူနာအနေနဲ့ပေါ့နော်သူ့ကိုကျွန်တော်တို့ဒီဗီဒီယိုကို sequence တစ်ခါတည်းတိစောင်းမယ်ပေါ့နော် sequence တစ်ခါတည်းတိစောင်းမယ်ဆိုတော့အဲ့နေရာမှာကျွန်တော် new sequence from ကလေးကိုနှိပ်ပေးရမှာဖြစ်ပါတယ် new sequence from ကလေးပေါ့နော်ဒီဗီဒီယိုကနေပြီးတော့ sequence တစ်မျိုးကိုတိစောင်းလိုက်တာပဲဖြစ်ပါတယ်ကြက်တာဆိုရင်တော့အခုဒီနေရာလေးမှာကျွန်တော်တို့ half ကိုရွေးထားပေးမှာပေါ့နော် half ကိုရွေးထားပြီးမှကျွန်တော်ကနေပြီးတော့ဒီဗီဒီယိုကလေးမှာကျွန်တော်တို့စာရေးမယ်ပေါ့နော်စာရေးမယ်ဆိုတော့ကျွန်တော်ကနေပြီးတော့အဲ့နေရာလေးမှာဒီဖိုင်ကိုတော့ဖိုင်ကနေပြီးတော့ new ကနေပြီးတော့ legacy title ကိုရွေးမယ်နော် legacy title မှာဒီလိုမျိုးနာမည်ပေါ့နော် moving text လို့ပဲmoving text လို့ပဲနာမည်ပေးလိုက်မှာပေါ့နော် moving text text moving text okay နေပါမယ်moving text ရပြီကြက်တာဆိုရင်တော့အခုဒီအနေထားလေးဖြစ်သွားပြီပေါ့နော်ဒီအနေထားလေးဖြစ်သွားပြီဆိုတော့ကျွန်တော်ကနေပြီးတော့ဒီအနေထားမှာဒီအနေထားမှာနေပြီးတော့ကျွန်တော်တို့လိုချင်တဲ့စာသားပေါ့နော်လိုချင်တဲ့စာသားလေးတွေကိုကျွန်တော်တို့ကယူလိုက်မယ်ပေါ့နော်ဥပမာဆိုရပါစို့ဒီအဝါရောင်ဆိုရင်လည်းအဝါရောင်ပေါ့နော်အဝါရောင်စာသားလေးကိုယူလိုက်မယ်ကြက်ဒီနေရာမှာတစ်ချက်ချလိုက်မယ်ပြီးရင်အဲ့နေရာမှာရေးမယ်ပေါ့နော် animal animal moving moving animal moving ပေါ့နော်animal ဟိုပဲပြောရင် feeding feeding လို့ပဲရှင်းပေးလိုက်မှာပေါ့နော်ပြီးရင်တော့သူကိုကျွန်တော်တို့ align vertical align horizontal ဆိုပြီးတော့အလယ်မှာထားမယ်သို့မဟုတ်မိမိကြိုက်တဲ့နေရာမှာလည်းရွှေ့ထားပေးလို့ရတယ်ရွှေ့တဲ့အခါမှာအပေါ်အောက်ကိုသွားချင်တယ်ဆိုရင်တော့ keyboard ပေါ် shift key လေးနှိပ်ထားပေါ့နော်ဒါဆိုရင်တော့အခုဒီအနေထားရတော့ပြီဆိုရင်ကျွန်တော်တို့ကဒီနားလေးမှာရှိနေတဲ့ဟာလေးပေါ့နော်အဲ့ဒီဟာလေးကိုနှိပ်လိုက်ပါမယ်နော်ဒီကောင်လေးကိုနှိပ်မယ်ဒီနားလေးမှာဒီဟာလေးပေါ့နော်ဒီအဲ့ဒါလေးကိုတစ်ချက်နှိပ်လိုက်တဲ့အခါကျတော့ဒီလိုပုံစံမျိုးrow crawl option ဆိုတဲ့ဟာလေးတခုကြားလာမယ်row crawl option အဲ့နေရာမှာ crawl left ပေါ့နော် crawl left ဆိုတာဘယ်ဘက်ကိုစာတန်းလာမယ်ပေါ့နော်အဲ့နေရာမှာ timing မှာကျွန်တော်ချိန်ရမှာပေါ့နော် start off screen end off screen ဆိုပြီးတော့နှစ်မျိုးပေါ့နော်ပြီးရင် is in is out မှာ2လောက်ထားမယ်ဒီဘက်မှာလည်း2လောက်ထားမယ်ပြီးရင်တော့ကျွန်တော်ကနေပြီးတော့ okay လို့နေပြလိုက်ပါမယ်เนาะပြီးရင်ကျွန်တော်တို့ဒါကိုပိတ်လိုက်လို့ရှိရင်ဒီနေရာလေးကိုရောက်လာမယ်အဲ့ခါကျရင်ကျွန်တော်ကနေပြီးတော့ဒီနေရာမှာရှာပေးလိုက်မယ်เนาะပြီးရင်ကျွန်တော်နေပြီးတော့သူ့ကို play ကြည့်တဲ့အခါမှာကျတော့ဒီလိုမျိုးမြန်အရက်မြန်တာပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်ကနေပြီးတော့ဒီလေယာတူနေတဲ့အခါကျတော့မြန်တယ်သူ့ကိုနှင်းမယ်ဆိုရင်ရှေ့ပေးလိုက်ပေါ့နော်ဒါမျိုးလေးဆိုရင်ဖြစ်ဖြစ်ချင်းသူကအဲ့စာသားလေးကဒီအထက်ကိုဝင်လာမှာဖြစ်ပါတယ်เนาะကျွန်တော်တို့ကမြန်စေရှင်တယ်ဆိုရင်တူပေးလိုက်ပေါ့နော်နှင်းစေရှင်တယ်ဆိုရင်တော့မြန်ရှယ်ပေးလိုက်ပေါ့နော်ကဲဒါဆိုရင်တော့အနှင်းမြန်လေးတွေကိုလုတ်တက်လိမ့်မယ်လို့ယူဆပါတယ်နော်ကဲဒါဆိုရင်တော့ကျွန်တော်တို့နည်းနည်းလေးမြန်မယ်ပေါ့နော်မြန်မယ်ဆိုတော့သူ့ကိုplay ကြည့်လိုက်ပါမယ် play တဲ့အခါမှာဒီလိုပုံစံမျိုးအမြန်ထွက်လာမှာဖြစ်ပါတယ်ပြီးရင်သူ့ကိုတခါကျွန်တော်အောက်မှာဒီ V2 မှာရှာလို့ရတယ်လို့ alternate နဲ့ကျွန်တော်ဒီနားလေးမှာရှာမယ်ပေါ့နော်ဒါဆိုရင်တော့ play ကြည့်ပါမယ် play ကြည့်တဲ့အခါမှာပထမtext layer တခုကတွားလိုက်တယ်ပြီးရင်ဒုတိယ text layer တခုကထပ်ဝင်လာတယ်အဲ့ခါကျရင်ကျွန်တော်တို့ကနေပြီးတော့သူ့ကိုဘာလုပ်လို့ရသေးလဲပေါ့နော်ဘာလုပ်လို့ရလဲဆိုတော့သူ့ကို color လေးတွေ change လို့ရတယ်မိမိကြိုက်တဲ့ပြင်လို့ရတယ်ပြီးရင် effect control ကိုတွားပြီးတော့ကျွန်တော်တို့ကနေပြီးတော့နေရာလေးတွေရွှေ့ပေးလို့ရတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ play ကြည့်မှာပေါ့နော် play တဲ့အခါမှာ keyboard ပေါ် space bar ကိုနှိပ်ပြီးတော့ play ရပါမှာဖြစ်ပါတယ်နော်ဒါကြတော့ပုံစံနောက်ထပ်တစ်ခုဝင်လာမယ်
ပြီးရင်ကျွန်တော်တို့ကနေပြီးတော့သူ့ကို order လေးနဲ့ဆွဲပြီးတော့ဒီအနေထားလေးမှာကျွန်တော်ကတခြားနေရာတစ်ခုမှတင်မယ်ဆိုတော့သူ့ကိုကျွန်တော်တို့ကနေပြီးတော့ဒီလိုပုံစံမျိုးပေါ့နော်ထားပေးလိုက်ဒါဆိုရင် play ကြည့်ပါမယ်ဆက်ပြီးတော့နော်play တဲ့အခါမှာပထမစာတန်းဒီဘက် layer ကဝင်လာပြီးတော့ဒီဒုတိယစာတန်း layer ဒီအောက်ကနေပြီးတော့ဝင်လာတယ်ပြီးရင်နောက်ထပ်စာသားလေးတွေတခုကအလေကနေပြီးတော့ဝင်လာတယ်ဒါဆိုရင်ဗီဒီယိုမှာကျွန်တော်တို့ကနေပြီးတော့စာတန်းလေးတွေကိုပြည့်တဲ့ပုံစံမျိုးလေးတွေဖန်တီးရှင်တယ်ဆိုရင်ဒီပုံစံအတိုင်းကိုဖန်တီးလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒါကိုအဆင်ပြေမယ်လို့ထင်တယ်နော်ဒီလိုမျိုးသင်ခန်းစာကိုလုပ်တတ်လိမ့်မယ်လို့ထင်တယ်မိမိကြိုက်တဲ့နေရာမှာရွှေ့ထားပေးပြီးတော့ကျွန်တော်ဆက်ပေးလို့ရတယ်မြန်စေရှင်တယ်ဆိုရင်တော့မြန်တိုးပေးလိုက်ပေါ့နော်နှင်းစေရှင်တယ်ဆိုရင်တော့ကြာလေးထားပေးလိုက်ပေါ့နော်ကဲဒါဆိုရင်ဒီအောက်ကဗီဒီယိုကလေးကိုလည်းကျွန်တော်တို့ကနေပြီးတော့နှစ်ခုလုပ်ပေးလိုက်မှာနော်ဗလေးကြည့်ပါမယ်နော်ဗလေးတဲ့အခါမှာလည်းကျွန်တော်တို့ကနေပြီးတော့ဒီနေရာလေးမှာကျွန်တော်တို့အတန်ဖိုင်လေးတစ်ဖိုင်လောက်ကိုဒါအတန်ဖိုင်လေးနဲ့ပေါ့နော်ဆွဲဆောင်မှုရှိအောင်ကျွန်တော်တို့ကနေပြီးတော့ဒီအတန်ဖိုင်လေးတစ်ဖိုင်ကိုဒီအောက်ကိုဆွဲထည့်ပေးလိုက်မယ်နော်ဒါဆိုရင် sound track လေးထည့်ချင်တယ်ဆိုရင်လည်းထည့်လို့ရတယ်နော်မိမိကြိုက်တဲ့ဟာတစ်ခုခုကိုလည်းကျွန်တော်ထည့်ပေးလို့ရပါတယ်ဒါဆိုရင်ဒီဗီဒီယိုဒီအတန်ဖိုင်လေးကိုထည့်ပေးပြီးတော့ကျွန်တော် play ကြည့်မယ်နော် play ကြတဲ့အခါမှာဒီဘက်ပေါ်တက်ကြီးကိုကြိုက်နေတဲ့ဆိုရင်တော့ဒီဗီဒီယိုသင်ခန်းစာလေးတွေဟာဒီဗီဒီယိုသင်ခန်းစာဖိုင်လေးတွေကို like and share ဖြင့်အပ်ပေးနိုင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်